အတွဲလိုက်ဒုံပြစ်လောင်ချထိန်းချုပ်မှုစနစ်တကိုအောင်မြင်စွာတည်ထွင်နိုင်ခဲ့ကြောင်းမြောက်ကိုရီးယားကဖေဖော်ဝါရီစနေရက်ကပြောကြားခဲ့ပြီးဒါဟာကောက်ွယ်ရေးဆွေးရည်ဆိုင်ရာအရေးသွေးကိုအပြောင်းလဲဖြစ်စေမှာဖြစ်တယ်လို့မြောက်ကိုရီးယားကပြောပါရယ်မြောက်ကိုရီးယားရဲ့ကောက်ွယ်ရေးသိပ္ပံအကယ်ဒမီဟာပြောင်းအချိန်240မမရှိတဲ့အတွဲလိုက်ဒုံပြစ်လောင်ချရဲ့ပြစ်ခတ်ထိန်းချုပ်မှုစနစ်ကိုဖေဖော်ဝါရီစနေရက်ကအောင်မြင်စွာစမ်းသပ်နိုင်ခဲ့ကြောင်းနိုင်ငံပိုင် KCNA သတင်းဌာနကဖော်ပြခဲ့ပါရယ်ဒီဒုံပြစ်လောင်ချအစ်စ်ကိုပြန်လည်အကဲဖြတ်မှုတွေလှုပ်ဆောင်မှာဖြစ်ပြီးစစ်မြေပြင်မှာ၎င်းရဲ့အခန်းကဏ္ဍကိုတိုးမြင့်နိုင်မှာဖြစ်ကြောင်း KCNA ကဆိုပါရယ်ပြီးခဲ့တဲ့ဇန်နဝါရီလမှာမြောက်ကိုရီးယားကတောင်ကိုရီးယားကို၎င်းတို့ရဲ့အဓိကရန်သူအဖြစ်သတ်မှတ်ကြေညာခဲ့ပြီးပြန်လည်ပေါင်းစည်းရေးအတွက်ရည်ရွယ်ပြီးဖွဲ့စည်းထားတဲ့ဌာနတွေကိုလည်းဖျက်သိမ်းကာစစ်ဖြစ်လာရင်တောင်ကိုရီးယားကိုသိမ်းပိုက်မယ်လို့ချိန်ချောက်ခဲ့ပါတယ်ဖေဖော်ဝါရီ9ရက်ကလည်းမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်က၎င်းတို့တိုက်ခိုက်ခံရမယ်ဆိုရင်တောင်ကိုရီးယားကိုအဆုံးထိချိန်မုံဖို့တုံဆိုင်နေမှာမဟုတ်ဘူးလို့ထံလောင်းပြောကြားခဲ့ပြီးတောင်ကိုရီးယားဟာမိမိတို့အတွက်အနည်းငယ်အရှိဆုံးနဲ့နံပါတ်1ရန်ဘတ်နိုင်ငံဖြစ်ပြီးထာဝရရန်သူဖြစ်တယ်လို့လည်း၎င်းကပြောကြားခဲ့ပါတယ်။အခုနှစ်ဇန်နဝါရီလမှာမြောက်ကိုရီးယားဟာတောင်ကိုရီးယားရဲ့နယ်စပ်ကျွန်းတွေအနီးကိုလက်နက်ကြီးကြီးတွေနဲ့ဒရန်စက်ပစ်ခတ်ခဲ့ပါတယ်။အဲဒီအတွက်ကြောင့်တောင်ကိုရီးယားကကြီးအစစ်3နဲ့စီးရေးလေးကျင်းမှုတွေတံပြန်ပြုတ်လုပ်ပြီးဒေသခံတွေကိုလည်းဘေးလွရာရွှေ့ပြောင်းဖို့ညွှန်ကြားခဲ့ရပါတယ်။ကင်မာအခုနှစ်မှာခရစ်တုံးကြီးစမ်းသပ်မှုတွေကိုဇက်တိုက်လှုံ့ဆော်တာအပါအဝင်လက်နက်စမ်းသပ်မှုတွေကိုအရှိန်မြှင့်ခဲ့ပါတယ်။မြောက်ကိုရီးယားဟာယူကရိန်းကိုစစ်ဆင်နှွှဲနေတဲ့ရုရှားအတွက်လက်နက်ခဲယံတွေပေးပို့နေပွဲရှိတယ်လို့လေးလာသုံးသပ်သူတွေကဆိုပါတယ်။တောင်ကိုရီးယားသမ္မတယွန်းဆော့ယူကလည်းမြောက်ကိုရီးယားဘက်ကစတင်တိုက်ခိုက်မယ်ဆိုရင်ပြင်းပြင်းထန်ထန်တုံ့ပြန်မယ်လို့အခိုင်အမာပြောဆိုထားပြီးမြောက်ကိုရီးယားကရန်စရင်အရင်တုံ့ပြန်ပြီးမှသတင်းပို့ဖို့၎င်းရဲ့စစ်တပ်ကိုညွှန်ကြားထားပါတယ်။မြောက်ကိုရီးယားက၎င်းတို့ရဲ့လက်နက်တီထွင်ထုတ်လုပ်မှုအစီအစဉ်ကိုအရှိန်မြင့်တင်ခဲ့ပြီးတောင်ကိုရီးယားကလည်းအမေရိကန်၊ဂျပန်တို့နဲ့စီးရေးပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်ခဲ့ပြီးတဲ့နောက်ကိုရီးယားနှစ်နိုင်ငံဆက်ဆံရေးဟာအကြီးအကျယ်ယိုယွင်းလာခဲ့ပြီးနှစ်နိုင်ငံစီးပွားရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာစီမံကိန်းတွေကိုလည်းရပ်ဆိုင်ခဲ့ပါတယ်။တောင်ကိုရီးယားနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာဥပဒေတွေကိုဖျက်သိမ်းဖို့မြောက်ကိုရီးယားလွှတ်တော်ကမကြသေးမီကမဲခွဲဆုံးဖြတ်ခဲ့ပါတယ်။အိန္ဒိယချင်းနှစ်နိုင်ငံဆက်ဆံရေးဟာအနေဆုံးအခြေအနေကိုရောက်ရှိနေပါတယ်။